တိုင်အုပ် 4 လုံးကို bridge rectifier ပုံစံတပ်ဆင်လိုက်ပါတယ် ဒီလိုပုံစံမျိုးလေးဖြစ်လာတာကိုတွေ့မြင်ရပါတယ် နောက်ထပ် 1.5 mA resistor လုံးကို AC ဝင်ပိုင်းနဲ့ဆက်သွယ်ပါတယ် 105 capacitor ကို resistor နဲ့အပြိုင်ထပ်ပြီးဆက်သွယ်ပေးပါတယ် အခုလိုပုံစံဖြစ်လာပါတယ် AC power source ကိုပို့တိုင်းကြည့်တော့ 295V လောက်ရှိအောင်တွေ့ရပါတယ် project board နဲ့ power source ကိုဆက်သွယ်ရန်အခုလိုမျိုးကြိုးအကြည့်အသေးကိုပြင်ဆင်ထားပါတယ် project board မှာ AC ဝင်ပိုင်းကိုဆက်သွယ်လိုက်ပါတယ် အနိကလေးလာကြည့်တော့အခုလိုပုံစံမျိုးဆက်လိုက်ပါတယ် power source ကိုပြလိုက်ပါပြီ meter နဲ့ light out တိုင်းကြည့်တဲ့အခါ အနိကတိုင်းကြည့်တော့ AC 200 ရှိပါတယ် DC တိုင်းမှာမလို့ DC range scale ကိုပြောင်းလိုက်ပါတယ် DC ထွက်မဲ့ထိတ်တွေကိုတိုင်းကြည့်တဲ့အခါ DC 180 လောက်ရှိတော့တွေ့ရပါတယ် အခုဒါဟုတ်ရဲ့အဖိုးတက်ထွက်မဲ့ဘက်ကနေ 100k resistor တစ်လုံးကိုစိုက်လိုက်ပါတယ် နောက်ထပ်ဇီနာဒါဟုတ်ကို resistor နဲ့ဆက်သွယ်ပါတယ် အမဘက်ကနေ ground line ကိုဆက်သွယ်ပေးလိုက်ပါတယ် အခု power ပေးသွင်းလိုက်ပါတယ် ထိပ်ဖက်မှာတိုင်းကြည့်တော့ DC 185V ရှိတာကိုတွေ့ရပြီးတော့ ဇီနာထိပ်ကိုတိုင်းကြည့်တော့ 12V သာတွေ့ရပါတယ် ဒါဇီနာကိုအသုံးချပြီး power supply line ကြောင့်ပိုအားကိုထိန်းလိုက်တာပါ power ဖြုတ်လိုက်ပြီး နောက်ထပ်အခြားဇီနာတစ်ခုကိုပြောင်းတက်ကြည့်ပါဦးမယ် power ပြန်ပေးသွင်းလိုက်ပါတယ် ထိပ်ဘက်ကို ဇီနာထိပ်ကိုတိုင်းကြည့်တော့ 4V သာရှိတော့တွေ့ရပါတယ် ဒါဟာဇီနာကိုအသုံးချပြီး power supply ကိုဖန်တီးခြင်းပါ